ယခုအပတ်အဖွင့်ရွှေစေ YGE ရဲ့တောင်းကနန်းသက်45ဒိန်ကျော်သွားဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကမ္ဘာရွှေစေရဲ့နည်းငယ်သက်လို့ပြီးခဲ့တဲ့အပတ်အကယ်ဒမီရွှေစေကွာပိတ်စေးထက်ခုအပတ်အကယ်ဒမီမီးလင်းရွှေစေကွာအဖွင့်စေနှုန်းတောင်းကနန်းသက်သွားပြီး45ဒိန်ကျော်သွားကြောင်းရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်း YGE ရဲ့မှသိရပါတယ်။အရှင်အပတ်ထက်စုစုပေါင်း 7,900 ကျော်သက်သွားတာဖြစ်တယ်လို့ဆိုပါတယ်။ဂျူလ29ရက်အကယ်ဒမီမီလင်းရွှေစေးကွာပိတ်စေးနှုန်းအဖြစ်ကျပ်44သိန်း 83,206 ကျပ်သတ်မှတ်ခဲ့ပြီးဂျူလိုင်လ3ရက်နေ့အကယ်ဒမီမီလင်းရွှေစေးကွာအဖွင့်စေးနှုန်းအဖြစ်ကျပ်45သိန်း 2,534 ကျပ်သတ်မှတ်ထားတယ်လို့ဆိုပါတယ်။ရွှေဆိုင်များရွှေလုံငန်းရှင်များအားလုံး YGE ရေသတ်မှတ်ဈေးဖြစ်တာရောင်းဝယ်ပြုလုပ်ချဖို့ YGE ရေကအတည်ပြုထားပြီးပြင်ပဈေးဖြစ်ရောင်းဝယ်နေကြတဲ့ရွှေဆိုင်ရွှေလုံငန်းအချို့လည်းရှိနေကြောင်းနဲ့ YGE ရေသတ်မှတ်ဈေးနှင့်ကွာခြားနေတယ်လို့သိရပါတယ်ရှင်။